Panida yama shwe dong gong siya ro pia jiye yokla dogo e bila na seya ne bod hune ti siang gong yo tan ren langa panida yama shwe dong gong tatana yeda ma abu zo kan tashi liya shi bane panida yama shwe dong gong tatana yeda ruye na yaka siya ro ashin panida bigun da mati miya ha e bila sa chong ane bang gong yo ma tato kuza ngane waro kona sa ngawa ma pian lono muge ra ba siya ro ji adi ma sabana akana ye dama buza asi zini ne pata bi ရှင်တောင်ကုန်းသဒ္ဒနာယိတ်တာနာယကဆရာတော်တပါးကအခုလိုမိန့်ကြားခဲ့ပါတယ်။ဘုန်းကြီးပိုင်းတော်မှာရှင်တောင်ကုန်းသဒ္ဒနာယိတ်တာမှာနာယကဆရာတော်အနေနဲ့တာဝန်ယူနေရတယ်။ဘွဲတော်ကတော့ဆရာတော်ရှင်ညာလို့ဇောတာဘီဝန်တာ။ဇာပနအစီအစဉ်ကတော့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးရဲ့အေဆချောင်းရဲ့နေ့ဒီမှာထူးအစီအစဉ်နဲ့တည်ဆောင်လာတယ်။ ဘုရားဗိန္ဒာမရှိတဲ့ဘုန်းတော်တာဝန်ရည်တာမှာစကြဝဠာစကွန်နေနေ့ရနေပြီးတော့ဒီမှာ၅ရက်တိုင်းနဲ့ဒီမှာပူဇော်ခံမှာပေါ့ညစမှာလည်းပဲဆရာတော်ဖျားကံကောင်းမြန်ဆရာတော်ဝိညာဉ်ရတာတရားနဲ့ပူဇော်ပါတယ်ဒီနေ့တိပိတိကရောဆရာတော်ဖျားတရားနဲ့ပူဇော်ပါမယ်မနက်ဖြန်မှာတော့ပေါမောက်ကကျုပ်ဆရာတော်တရားနဲ့ပူဇော်ပါပဲအဲဒီမှာဒီမှာ၅ရက်တိုင်းနဲ့ပူဇော်ပြီးတော့ တော့စကန်ဆယ်မိုင်ကုန်းတာသနာရိတ်တာမှာဘုရင်ရွှေပြောင်းပူဇော်မှုအစီအစဉ်ရှိပါတယ်အဲဒီမှာနှစ်ညတိုင်းနဲ့ပူဇော်ပါမယ်20ရက်နေ့20ရက်နေ့ဒီမှာမနက်ပိုင်းအခမ်းအနားအစီအစဉ်ပြီးရင်နေ့လယ်ပိုင်းမှာဆယ်မိုင်ကုန်းတော့စကန်ရိတ်တာမှာရွှေပြောင်းပူဇော်ပြီးတော့20ရက် 20ရက်နေ့နှစ်ညတရားတရားနဲ့ပူဇော်ပါမယ်။မော်လမြိုင်ဘိုင်းဒရာမရှိတောင်းကုန်းတာသနာရိတ်တာဆရာတော်ဥနန္ဒတိတိပူဇော်မယ်။နောက်ဆုံးညမှာကပ္ပဗုဒ္ဓတိတကုဗုဒ္ဓတက်ကတော့အဓိပတိဆရာတော်ဘုရား။တပည့်ရင်ဆရာတော်ဘုရားတရားမနဲ့ပူဇော်ပါမယ်။အဲ့ဒါပြီးရင်20နှစ်နေ့လယ်ပိုင်းမှာပဲဆယ်မိုင်ကုန်းတော်စကန်တာသနာရိတ်တာမှာနောက်ဆုံးအန္တိမဆာပနအမိပူဇော်ဖို့အစီအစဉ်ပါမယ်။ဆရာတော်ဘုရားကြီးရဲ့
ဒီမှာဇာပနာမိဘူးဇာမှာပဲဖြစ်ပါတယ်။